ကျွန်တော်စမယ်ပေါ့နော်အဲ့တော့ equation of motion အဲ့ဒီ equation of motion မှာဆိုရင်ပထမဆုံးကတော့ direct equilibrium using ဒီဘာလို့ဆိုတော့ဒီ Allenberg ပေါ့နော် Allenberg principle နဲ့ကျွန်တော်တို့ကဒီ equation of motion ကိုဟိုအဓိကအပြင်ပေါ့နော် Allenberg principles နဲ့ဟိုပါပေါ့နော် equation of motion လောက်ထားတာပေါ့နော်ဒီ equation တစ်ခုရှိအဲ့ဒါကိုတစ်ချက်လေးတာကြည့်မယ်တော့ကျွန်တော်တို့ကဒီမှာ mass တစ်ခုရှိတယ်ပေါ့နော် okay တော့ဒီတော့ mass တစ်ခုရှိတယ်အဲ့တော့အဲ့ mass ကိုဘာလို့မလဲဆိုတော့ကျွန်တော်က force ပေါ့နော် force တွေပြီးမယ်force တွေပြီးမယ်ဆိုရင်ဒီ force 1ပြီးမယ်ဟိုပေါ့နော် external force ဆို force 1ပြီးမယ် force 2ပြီးမယ် force 3ပြီးမယ်ပေါ့နော်အဲ့တော့ဒီ mass တစ်ခုကိုကျွန်တော်ကဒီရဝတ္ထုပေါ့နော် direct mass တစ်ခုကို force တွေပြီးအဲ့တော့ပြီးတဲ့အခါမှာတကယ်လို့သူက static equilibrium အခြေအနေမှာရှိနေတယ်ဆိုရင်အဲ့ဒီ force တွေပေါ့နော်ဒီ force တွေကတော့အချိန်လိုက်ပြောင်းတာပေါ့ dynamic ပေါ့ dynamic ပုံစံမျိုးကြောင့်မလို့ another function t ပါနော် f1t ပေါ့နော် f1t အဲ့တော့အဲ့လိုမျိုးဟိုဒီ mass တစ်ခုကို force တွေပေးတဲ့အခါမှာအဲ့ဒီ force ပေးကပေါ့နော်ဟို static equilibrium ဆိုရင်သူဒီမျှခြေမှာရှိနေအဲဆိုရင်ဒီ force 3ခုပေါင်းခြင်းဒီဘာလို့ဆိုတော့သူကဒီကောင်ဒီပေါ့နော်မျှခြေမှာရှိနေပြီးတော့ force 3ခုပေါင်းခြင်းဒီ0နဲ့ညီရဆိုပြီးတော့ကျွန်တော်ကယူဆပါပေါ့နော်အဲ့ static equilibrium ရဲ့ဒါကသဘောတရားနောက်ကတော့ဒီ Newton second law ကိုစပြီးတုံးတယ်အခါမှာဒီမှာဆိုရင်ဒီ force 1တွေပေါ့နော်အချိန်လိုက်ရ force 1 force 2 force 3တွေပေးတဲ့အခါမှာသူတို့ကဒီမျှခြေမှာမရှိဘဲနဲ့ဘာဖြစ်သွားတော့ဆိုတော့အဲ့ force တွေကြောင့်ဒီ mass ပေါ့နော်ဒီ mass ဒီရွေ့သွားတဲ့အခါမှာသူကဘာလို့ဆိုတော့ဒီ acceleration ပေါ့နော်အချိန်တစ်ခုနဲ့ရွေ့တယ်အဲ့တော့ mass ပေါ့နော်အဲ့တော့ MAD ပေါ့ F is equal to MA ဆိုတဲ့သဘောတရားပဲဒီ mass ပေါ့နော် drag 2ကသူရဲ့ဒီ acceleration ပေါ့နော်ဒီ acceleration မှာသူက t ပါပေါ့နော် dynamic action အကြောင်းအဲ့ acceleration action တစ်ခုနဲ့ရွေ့တယ်ပေါ့နော် mass ဒီ acceleration ပေါ့ဒီ action တစ်ခုနဲ့ရွေ့တာကိုရွေးတာဒီကြတော့ဘာဖြစ်သွားလို့ဆိုတော့ Newton second law ကိုသုံးထားတာအဲကြောင့်ကျွန်တော်ကဒီ force 3ကို apply လုပ်တဲ့အခါမှာသူဒီ action တစ်ခုနဲ့ရွေးတယ်ပေါ့နော်ဒီ Newton second law ရာအဲ့ဒါကကြတော့ Newton ရဲ့ second law ပေါ့နော်ဒါကတော့ static equilibrium ဒီ mass ကတည်ငြိမ်နေရပေါ့အဲ့တော့ဒီနှစ်ခုဒီသုံးခုမှာဒီနှစ်ခုပေါ့နော်ဒီနှစ်ခုမှာတော့ဒီ Allenberg ကဘယ်လိုလုပ်လိုက်လဲဆိုတော့ပေါ့နော်အဲ့တော့ဒီ force တွေပေးတယ် force တွေပေးတဲ့အခါမှာ drag 2ကသူကရွေ့ကျင်တာပေါ့နော်ဓာတ်တွေကရွေးကျင်တဲ့သဘောတရားကိုကျွန်တော်ကအဲ့ဒါကိုဒီ MA နဲ့တွက်တယ်ပေါ့နော်ဒါပေမဲ့အဲ့ဓာတ်တွေကရွေးတယ်ပေါ့နော်အဲ့တော့ဒီ Allenberg လောက်လိုက်တာကဒီဘာလို့ဆိုတော့ဒီပေါ့နော်ကျွန်တော်ရဲ့ mass ဒီသူကforce ကိုပေးတဲ့အခါမှာသူရွေးကျင်ဒါပေမဲ့အဲ့ရွေးကျင်တယ်ဆိုပေမဲ့ဘာလဲဆိုတော့ဒီသူ့ရဲ့ပေါ့နော်ဟိုဒီ inertia force လို့ခေါ်တယ်ဘာလဲဆို inertia ဆိုတာကရုန်းကန်လို့စိတ်ပေါ့နော်မူလအတိုင်းပြန်ပြီးတော့ဟိုဆက်နေခြင်းတဲ့သဘောတရားပေါ့နော်အဲ့တော့သူကဒါကအတင်းတွန်းနေဆိုပေမဲ့ကျွန်တော်ရဲ့ဒီသဘောတရားပေါ့နော်ဒီ mass ရဲ့သဘောတရားတွေသူကမူလအတိုင်းပြန်ပြီးတော့နေလို့တယ်နေရပြတဲ့အခါမှာဒီတွန်းနေပေါ့နော်ဒီ acceleration ကိုသူကပြန်ပြီးတော့ resist လုပ်တာပေါ့နော်အဲ့ဒါကိုကျွန်တော် inertia လို့ခေါ်တယ်အဲ့တော့ inertia လို့ခေါ်တယ်အဲ့တော့ဟိုသူ့ရဲ့ပေါ့နော်အဲ့ inertia force ကတဲ့ပြန်ပြီးတော့သူကရုန်းကန်ပေါ့နော်အဲ့ရုန်းကန်တာကိုသူကဒီ Allenberg ကအဲ့ဒီစိတ်ကူးရင်ပေါ့နော်ဒီ partial inertia ကိုဟိုဒီဘာလို့ဆိုတော့ကျွန်တော်ရဲ့ဒီ movement ပေါ့နော်ဒီ acceleration ပေါ့နော်ဒီ F equal to minus MA နဲ့ဟို opposite ဖြစ်နေတဲ့ဒီ inertia force ကိုသူကဒီဘာလို့ဆိုတော့ဒီ equation နဲ့သူကကောက်ထည့်လိုက်တာပေါ့နော်ကောက်ထည့်လိုက်တဲ့အခါမှာသူကဘာလို့ဆိုတော့အဲ့ဒီအဲ့တော့ Fi ပေါ့နော်ဒီ Fi ဆိုတာက inertia force ကိုပြောတာ inertia ဆိုတာကသူ့ရုန်းကန်လို့စိတ်လို့ခေါ်တယ်မူလအတိုင်းပြန်နေလို့စိတ်ပေါ့နော်အဲ့တော့ကျွန်တော်ကအစာအုပ်တွေကဒုဘက်တွန်းဒီဘက်တွန်းနေဆိုရင်သူဒီအမြဲတမ်းမူလနေရာကိုပြန်ရောက်တယ်ပေါ့နော်အဲ့ဒီသဘောတရားပဲသူကဒီ MA ပေါ့ acceleration တစ်ခုနဲ့ဒီ force တွေတက်ရောက်တဲ့အခါမှာသူကရွေ့တယ်ဆိုပေမဲ့သူ့ရဲ့မူလအတိုင်းပြန်လို့ခြင်းနဲ့ဒီရုန်းကန်လို့ပေါ့နော်ရုန်းကန်လို့စိတ်ကြောင့်ဘာလို့ဆိုတော့ဒီပေါ့နော်ရုန်းကန်လို့စိတ်လို့ခေါ်တယ်နောက်ပြီးတော့ဒီမူလအတိုင်းပြန်ဖြစ်နေတဲ့စိတ်တောင်အဲ့ဒါကို model နဲ့ကောက်ထည့်လိုက်တဲ့အခါမှာအဲ့တော့ဒီ movement Fi ပေါ့နော်ဟို movement of inertia force ဆိုတာကိုထည့်လိုက်တော့သူကဟိုဗာလဲဆိုတော့သူက force ကြောင့်ပေါ့နော် direction ဒီမှာ MA ဒီလိုသွားတယ်ဆိုရင်သူရုန်းကန်လို့တွေကမူလအတိုင်းဖြစ်တာဆိုတဲ့ကြောင့်မလို့သူဒီ opposite direction ကိုသွားမယ်ပေါ့နော်အဲ့သဘောတရားအဲ့ကြောင့်မလို့သူဒီ Fi ဒီဘာဖြစ်တယ်ဆိုတော့ဒီ MA ရဲ့ negative ပေါ့နော် opposite direction ကိုသွားမှာဆိုပြီးတော့ minus negative ဆိုပြီးတော့ရှိရပါတော့minus negative minus ဆိုတော့ရှိရ minus negative တွေပါတာပေါ့နော်အဲ့တော့ဒါကဒီ Allenberg လောက်လိုက်တဲ့ပုံစံပေါ့နော်သူက equation ကိုအဲ့လိုပုံစံကောက်ထည့်တယ်အဲ့လိုကောက်ထည့်လိုက်တော့ဘာဖြစ်သွားတော့ဆိုတော့ဒီမှာပေါ့နော်ကျွန်တော်ကဒီ F1 F2 F3 plus ဒီ minus ဘာဖြစ်သွားတော့ဆိုတော့ minus MAD ဆိုပြီးဖြစ်သွားတယ်အဲ့တော့ minus MAD ဒီဘာလို့ဆိုတော့ဒီ minus Fi ပေါ့နော်ဒီဘာလို့ဆိုတော့ inertia force ဆိုအဲ့ inertia force ကိုကျွန်တော်ကဒီဘက်ကိုရောက်တဲ့အခါမှာသူ plus ဖြစ်သွားမယ်အဲ့တော့ဒီ inertia force ပါကောက်ထည့်လိုက်တဲ့အချိန်မှာသူဒီ0ဖြစ်သွားတယ်ပေါ့နော်ဟို equilibrium အခြေအနေကိုပြန်ပြီးတော့ရောက်သွားတယ်ပေါ့နော်အဲ့တော့ဥပမာဗျာဟို inertia force ဆိုတာကဟိုပေါ့နော်ဒီကားသမားကပေါ့နော်ကားသမားတယောက်ကသူကဒီ action နဲ့ပေါ့နော်
အချိန်နဲ့ဒီရုပ်ပြထွက်လိုက်တယ်ပေါ့နော်အချိန်နဲ့ရုပ်ပြထွက်လိုက်တယ်ဆိုရင်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကနောက်ကိုယိုင်သွားတယ်ပေါ့နော်အဲ့ဒါက inertia force ပဲဘာကြောင့်ဆိုတော့အချိန်နဲ့ထွက်တယ်ဆိုပေမဲ့ပေါ့နော်ဒီအစာကိုယိုင်ရပေါ့နော်ဒီကျွန်တော်တို့ရဲ့ဒီ body ဒီနောက်ကိုယိုင်ကျသွားတယ်အဲ့လိုပဲ break on တဲ့ခါမှာလည်းအရှိကိုကျွန်တော်ကထိုးရိုင်းသွားတယ်ပေါ့နော်အဲ့ဒါကပါတော့ဆိုကျွန်တော်က inertia လို့ခေါ်တယ်အဲ့ဒါဒီ minus ma နဲ့တူတယ်ပေါ့နော်အဲ့ဒီသဘောတရားပဲဒါ inertia force သဘောတရားပဲနော်အဲ့တော့ဒါကသူ့ရဲ့ဒီ Lambert ရဲ့ equation ရဲ့ဒါသဘောတရားပေါ့နော်သူကဒီ inertia ကိုတော့တောက်ထည့်လိုက်တာပေါ့နော် okay အဲ့ဆိုရင်ဒါလို့ပေါ့နော်ဒါရဒီကကျွန်တော်ပြောတာရေပဲဒါရအောက်ကရေးထားပါနော်ကိုကအခုလိုမျိုး theory တွေကို detail လေ့လာခြင်းနဲ့နောက်ပြီး theory ရဲ့အတိတ်နိုင်ကိုသိကျင်နေဆိုရင်တော့ကျွန်တော်မှာပေါ့နော်ဒီတစ်ခုတည်းသောဒီသင်တန်းလေးရရှိမှာပေါ့နော်အဲ့ဒီသင်တန်းမှာကျွန်တော်ကပါသင်ပေးရဲဆိုတော့ဒီမှာအခုဆိုရင်ဒါပထမဆုံးတစ်ခု topic ပေါ့နော် three story hand calculation သုံးလက်တိုက်ကိုကျွန်တော်ဒီ lab only ပေါ့နော် software မှာပါပဲနဲ့ဘယ်လို drop မယ်ဆိုတာလေးသင်ပေးထားရှိတယ်အဲ့တော့ဒီ topic တစ်ခုထဲမှာနေကျွန်တော်သင်ပေးထားတာကဗီဒီယိုပေါင်းဘောနော်တူတဲ့နိုင်နဲ့ဆိုခွဲနိုင်လောက်ရှိတယ်ဒါနေပဲလားဆိုတော့မဟုတ်ဘူးကျွန်တော်ဒီ junior ပေါ့နော်ကျွန်တော်ကျောင်းသားကျောင်းသူတွေဘော theory ကိုဒီအဝါပေါ့နော်ပိုင်နိုင်အောင်ဆိုပြီးတော့ကျွန်တော်ကဘင်းပေါ့နော်ဘင်းကန်းဆိုရင်ဒါကခလေးစင်ပြဘင်းဆိုတာအခြေခံဘယ်လိုစပြီးတွက်တယ်ဆိုတော့ theory တွေကိုအခုလိုမျိုး detail ပေါ့နော်ပြောပြထားရရှိတယ်ဒီမှာဆိုလဲ minute တွေပေါ့နော် minute ရှင်း video တွေအများကြီးပေါ့အဲ့ပြီးတော့အဲ့ဒါတွေကဆိုမဟုတ်ဘူးကျွန်တော်ဒီမှာ chapter 5ဒါဆိုရင်ဘင်းကိုမှ modify ဖြစ်တာပေါ့နော် continuous span ဒီမှာဆိုတာ minute 40လို့ပေါ့နော်အဲ့ဒါပဲလားဆိုမဟုတ်ဘူးဒီမှာ bin share calculation တွေပေါ့နော်လိုလေး minute ရှည် video လေးရှိတယ်နောက်ဒီမှာ RC ပဲလားဆိုတော့မဟုတ်ဘူးကျွန်တော်မှာဒီ steel ပေါ့နော် steel နဲ့ပတ်သက်ပြီးတော့လဲဒီမှာဆို tension member အကြောင်းပေါ့နော် minute ရှည် video တွေအများကြီးတင်ပေးထားတယ်နောက်ပြီး border connection border ပေါ့စီ border connection တွေမှာဆိုကျွန်တော်တို့ဘယ်လိုတွက်လဲ border connection နောက်ပြီးတော့ကျွန်တော်ထပ်ပြီးတော့တင်ပေးမှာရှိသေးတယ်ပေါ့နော် shear border diagram movement diagram ဆွဲနည်းတွေနောက်ပြီးတော့ဘာတော့ဆိုတော့ဒီမှာဆိုရင် pin water connection လေးပေါ့နော် steel water connection တွေတင်ပေးထားရရှိမယ်။ဒါဆိုရင်ဥညီနာငယ် refresher course တွေပေါ့နော်။အဲ့လိုစုံနေအောင်ရှိရပါတော့။နောက်တခြားကျွန်တော် topic တွေထပ်ပြီးတော့ထည့်ဖို့လည်းရှိတယ်။အဲ့တော့ဒီသင်တန်းလေးကိုတော့ဒီသင်တန်းတစ်ခုပေါ့နော်ကျွန်တော်မှာဒါလေးတင်ပေးညာရှိရပေါ့နော်။အဲ့ဒါလေးစိတ်ဝင်စားရကျွန်တော်ရဲ့ဒီ Telegram အကောင့်ကနေလာပြီးတော့ဆက်သွယ်ညီမြန်းလို့ရပါတယ်။အဆုံးလေးကြည့်ပေးတာတရားရှင်းနေနိုင်ကိုကျေးဇူးတင်ပါတယ်။